မယ်ဂျွန်လာရှိရဲ့အနေနဲ့ကိုရဲ့နေမှာနိုဗိုဒေရန်ကုန်မက်စ်ဟိုတယ်ရဲ့ကျွန်တော်တို့ My Dream One Store Wedding Service and Event Branding တို့ကနေပြီးတော့ပူပေါင်းစီစဉ်တင်ဆက်မယ် Offer Lab Nobode Wedding Fair 2024အတွက်ကိုစာနယ်ဇင်းမိတ်ဆက်အနောက်ဘက်ခန္ဓာကြီးဖြစ်ပါတယ်ကြရတယ်တော့အများကြီးရှိပါတယ်။ Honey Pop ရဲ့ငွေရတုအထိမ့်မဲ့ Fashion Show Collection တွေကလည်းခါတိုင်းနှစ်တင်နဲ့မတူဘဲထူးခြားတဲ့ဒီဇိုင်းပုံစံမျိုးတွေနဲ့ထွက်လာနိုင်မယ်လို့ခင်ဗျားရော ဒီ customer တွေအကုန်လုံးအတွက်ကိုကျွန်တော်တို့က up to 15% ထိ discount နေပေးထားပါတယ်offer line က wednesday နဲ့အတူပေါ့နော်လက်တွဲလာတာဆိုရင်လည်းအခုတို့၄နှစ်၄ချိန်မြောက်ရှိခဲ့ပြီပေါ့နော်၄ချိန်စလုံးမှာလည်းရေယုံချီစီနဲ့ပါဝင်ခွင့်ပေးတယ် my dream one stop wedding service ကဖေဖေကိုသန်းနိုင်တယ်မေမေမမေမေတို့လည်းရန်ကျေးဇူးတင်ပါတယ်ပြီးတော့ဒီပွဲမှာလည်းနိုဗိုတယ်ကဒီနှစ်မှာတူတူချာချာ sales price အနေနဲ့ပေါ့နော်အဲ့ဒီမှာနှစ်ရက်လာအပ်တဲ့သူတို့သားတွေပဲဖြစ်သူတို့သူပြီး event ပဲဖြစ်ဖြစ်အဲ့ဒါအားလုံး 35% discount ပေးမှာဆိုတဲ့အခါကျတော့အရန်ကို amazing ဖြစ်တဲ့ price တွေလည်းဖြစ်တယ်နောက်တစ်ခုကကြတော့ဒီပွဲမှာလည်းလာရောက်မဲ့သူတွေအားလုံးကိုလည်းဝင်စည်းလုံးဝပေးစရာမလိုဘဲနဲ့ဘယ်လိုပြောမလဲ SP ကလည်းမုတ်တီလည်းကျွေးမယ်နောက်တစ်ခါကျတော့လည်းဘလားဒီမှာဆိုရင်ကန်ဆယ်မဲ့အစီအစဉ်တွေပေါ့နော် hotpot တွေပဲစားစားအများကြီးပဲငွေသားတွေပဲဖြစ်ဖြစ်အကုန်လုံးလည်း lucky draw တွေပေးမှာဆိုတဲ့အခါကျတော့ပြီးတော့ပထမဆုံးလာတဲ့အယောက်900ကိုလည်း my dream one stop wedding service ကထီးတွေပါပေးမယ်ဆိုတဲ့အခါကျတော့ဒါအမတန်မှထီးလေးတွေရော stick လေးတွေရောပေးမှာဆိုတော့လေဒါတော့ဟိုမဲစနစ်တန်လာတော့မသိဘူးပေါ့နော်အဲ့လိုမျိုးလေးပြီးမှဆိုတော့အဒီပွဲကိုဆက်ဆိုင်မြင့်မြိတ်လာကြပါပြီးတော့ဒီနှစ်ကထူးခြားတာတွေကတော့ထူးခြားတာတွေကတော့အများကြီးရှိပါတယ်အနီပေါ့ရဲ့ငွေရတုအထိမ့်မဲ့ fashion show collection တွေကလည်းခါတိုင်းနှစ်တင်နဲ့မတူဘဲထူးခြားတဲ့ဒီဇိုင်းပုံစံမျိုးတွေနဲ့ထွက်လာနိုင်မယ်လို့လင်းရတော့ရှိခုံပါတယ်ပြီးတော့အနီပေါ့လက်တွဲခေါ်ယူထားတဲ့မျိုးဆက်သေးနာမည်ကျော်ပေါ့နော်လက်ရှိလူငယ်ဒီဇိုင်နာတွေကိုလည်းပါဝင်တွဲပါဝင်လက်တွဲပြီးလောက်ကန်ခွင့်ရမယ်အတွက်ကြောင့်လည်းကိုယ့်ကိုယ်ကိုယ်လည်းပီတိဖြစ်ရပOf
offer lab wedding fair ပေါ့เนาะဂျွန်လ၈ရက်နေ့နဲ့၉ရက်နေ့မှာကျမတို့ဒီ offer lab wedding show ကြီးလုပ်မှာဖြစ်ပါတယ်အဲ့အတွက်ကိုစာနယ်ဇင်းရှင်လေးပွဲလေးလုပ်တဲ့ပွဲလေးဖြစ်ပါတယ်ကျမတို့ SB ကလည်းဒီမှာ sponsorship ပေးထားတဲ့အတွက်ကြောင့်မလို့ကျမတို့လည်းလာရောက်ပြီးတော့အားပြေတာပါရှင်ဟုတ်ကျွန်တော်တို့ဒီနိုဘိုတရားတော့ဗောနော်နှစ်စဉ်နှစ်တိုင်းနဲ့အစင်လာကြီးကြီးမားမားလုပ်တယ်ဟိုခန်းခန်းနားနာပြည်ပြည်စုံစုံနဲ့လည်းပွဲတွေမြေတိုင်းကျင်းပဖြစ်တဲ့အခါမှာတော့ဒီပွဲကောင်းစဉ်နေနဲ့ရတော့ဗောနော်နှစ်စဉ်နှစ်တိုင်းနဲ့ကျွန်တော်မပြောင်းလဲဘူးဗောနော်အမတ်တရားလည်းဖြစ်အောင်မင်္ဂလာမောင်နှံလည်းအမတ်တရားနဲ့အနေနဲ့ဖြစ်နေအောင်ဆိုတော့ all for love ကိုတော့ကျွန်တော်တို့နှစ်စဉ်နှစ်တိုင်းနဲ့တုံးဆွဲပါတယ် all for love ဗောနော်ဒီနေ့ကတော့2024ဖြစ်တဲ့အတွက် all for love 2024ဆိုပြီးတော့ဒီပွဲလေးကိုကျွန်တော်ကျင်းပပြုလုပ်မှာဖြစ်ပါတယ်customer များတော့ပါအားလုံးတော့ 30% off ပေးထားပါတယ်ပြီးတော့ဒီမှာဝယ်ယူသည်ဖြစ်စေဝယ်ယူဖြစ်စေလာရောက်ကြည့်ရှုရဲ့လူတွေကအခြားဘလာမဘာကက်ဆမ်နဲ့လက်စစ်စီများစွာကက်ဆမ်ပဲဖောက်ပေးတော့မှာဖြစ်ပါတယ်အခုကျွန်တော်တို့ဒီလာမဲ့ offer လာ2024အတွက်ကိုပေါ့လေအဓိက main sponsor အနေနဲ့စိန်ဆိုင်ကြီးများရဲ့လက်ကားတိုင်းမြန်မာပြည်မှာအတန်ဆုံးစိန်ဆိုင်ဖြစ်တဲ့ Lucky Diamond စိန်တိုက်ကနေပြီးတော့အဓိကကူညီပံ့ပိုးတာဖြစ်တဲ့ Diamond sponsor အနေနဲ့တော့ SP Bakery Go sponsor အနေနဲ့တော့ရွှေရွှေရင်ရရဲ့ Kings ရန်ကုန်ရဲ့ City School ရန်ကုန်ရဲ့ Silver sponsor အနေနဲ့ကတော့ List Luxury Beauty SRSB ရဲ့ Estate ရဲ့ Together Wedding Studio ကနေပြီးတော့ကူညီပံ့ပိုးပေးထားတာဖြစ်ပါတယ်SP Bakery အနေနဲ့ဆိုရင်တော့ကျမတို့ကဒီပေါ့နော်ဝင်ဝင်ချင်းဟိုတယ်ဝင်ဝင်ချင်းရဲ့ဘယ်ဘက်ဆံမှာကျမတို့ရဲ့ပုံလေးရှိပါတယ်။ရှင်းရနေနဲ့ကိုရနေမှာလာရောက်ကြမဲ့ကပ်ပယ်လေးလာရောက်လေးလာကြမဲ့ဒီ customer တွေအကုန်လုံးအတွက်ကိုကျမတို့က up to 15% ထိ discount တွေပေးထားပါတယ်။လာရောက်ကြည့်ရှုမဲ့ customer တွေအတွက်ကိုလည်းကျမတို့ကဒီမုတ်လေးတွေလည်းမြည်ဆန်းပြီးတော့ရွှေပေးသွားမှာဖြစ်ပါတယ်။ပြီးတော့ကျမတို့ရဲ့ booth တွေမှာဆိုလို့ရှိရင်ဒီပေါ့နော် wedding couple တွေအတွက်ကို propose လုပ်တဲ့နေရာကနေစပြီးတော့proposal အတွက်ကို where you marry me ဆိုတဲ့ book လေးရှိပါမယ်အဲ့ဒါပြီးရင်တော့ဒီ wedding book တွေရှိမယ် bridal shower တွေရှိမယ် baby shower တွေရှိမယ် anniversary တွေရှိမယ်ပေါ့နော် book တစ်ခုချင်းစီတိုင်းမှာကျမတို့ကမတူညီတဲ့ပုံစံလေးတွေကိုလာရောက်နှွေး customer တွေအတွက်ကိုကျမတို့အထူးကြစားလေးဖန်တီးပြီးတော့ပါထုတ်လုပ်ထားတာရှိပါတယ်ရှင်အဲ့တော့ဒီပွဲမှာနိပညာတွေရောခန္ဓာလှပမှုတွေရောကြီးကျယ်မှုတွေရောချပြသွားမှာဖြစ်တယ်။ပြီးတော့ဒီအချိန်ပေးပြီးလာရောက်တဲ့မင်္ဂလာမောင်နှံတွေမိဘပြည်သူတွေအတွက်ကိုလည်းဒါကျွန်တော်တို့က official banking partner အနေနဲ့ကူညီပေးတဲ့ AR bank ကနေပြီးတော့လာရောက်သူတိုင်းကိုဒါအခြေရတင်ခေတာအနေနဲ့ပေါ့နော် e-money 1500စီထည့်သွင်းပေးသွားမယ်။ဒါ့အပြင်ကိုဒီ wedding fair မှာလာရောက်ရုံနဲ့ပေါ့နော်အထူးမြတ်တာလက်ဆောင်တွေလည်းဒီ AR bank AR pay ကနေချိမြင့်သွားမှာဖြစ်ရှိတယ်။SP Bakery အနေနဲ့လည်းလာရောက်တဲ့မိဘပြည်သူ1500လုံးကိုcoffee တွေဘုတ်တွေနဲ့အခါမဲ့ကျွေးမွေးသွားမှာဖြစ်တယ်ပြီးတော့ဒီ SP Bakery တို့ AR Bank တို့ AR Pay တို့အနေထားတွေရောကျွန်တော်တို့ဒီ My Dream ကနေရောဒီပါဝင်တဲ့ exhibitor တွေရောအကုန်လုံးဆိုင်ငန်းတွေကိုခန်းခန်းနာနာပြင်ဆင်ပြသသွားမှာဖြစ်တဲ့အတွက်ဒါအမှတ်တရဓာတ်ပုံလာရိုက်ဖို့လေဒီကနေပြီးတော့ဖိတ်ခေါ်ကြပါတယ်